ဆက်ယုံလုပ်ယုံအများပြားရှိတဲ့ရန်ကုန်မြို့မှာအလုတ်ကိုင်းခွင်လန်းအတွက်ရွှေပြောင်းလာရောက်နေထိုင်သူအများပြားရှိသလိုဝင်ဝင်နေပါပြီးနေစည်းကြီးမြင့်မှုတွေကြောင့်ကျူးကျော်နေသူတွေလည်းများစွာရှိနေပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်မှာအဲ့ဒီကျူးကျော်နေထိုင်သူတွေကိုအတဲအာမနေရာကဖယ်ရှားခိုင်းတာမျိုးတွေပြုလုပ်ခဲ့ပါတယ်။စစ်ကောင်စီကလက်နက်နဲ့ချင်းချောက်ပြီးကျူးကျော်နေထိုင်သူတွေကိုဖယ်ရှားခဲ့လို့ရန်ကုန်မြို့ကကျူးကျော်နေထိုင်သူတောင်ဝန်းကျော်ဟာအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်။အာဏာသိမ်းစစ်ကောင်စီကအချိန်ကာလစောင့်ဆိုင်းပေးတာမျိုးမရှိဘဲနေအိမ်တွေကိုဖယ်ရှားဖျက်ဆီးခိုင်းခဲ့လို့ကြုံတွေ့ခဲ့ရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးလှိုင်းသာယာမြို့နယ်ရွှေပြည်သားတရားအစင်းအနီးမှာကျူးကျော်နေထိုင်မှုတဲ့အမျိုးသားတဦးကပြောပါတယ်။အာဏာသိမ်းကြီးရဲ့လေလာတော့ပဲကြာမှာအဲ့လောက်ပဲကြာမှာယူမှာဟာဖီမနီဘုံဖြစ်ရမယ်ဆိုပြီးတော့ဘုံလုံးသိမ်းဂျုံဖြတ်တော့တာပဲဘာမှလုံးမရချင်းနေရဘလောက်ကြီးကိုလည်းချို့ကြလဲအဆောင်ခါဖို့ကြောက်လဲအဆောင်ခါဖို့ကအဆင်မပြေအဆောင်ခါဖို့အဆင်မပြေလို့ရမ်းနေနေဖို့ကြောက်လဲအဆင်မပြေအဲ့လိုမျိုးတွေဖြစ်တော့လဲချို့ကြလဲငိုဟာကြီးဟာတွေဖြစ်ချို့ကြလဲကြောင်တောင်းနေတောင်ဖြစ်ပုံနဲ့ဒီကျဲ့လိုက်သူဖြစ်တဲ့ဒိဋ္ဌိနဲ့ပတ်သက်ပြီးတော့ညီယူတို့ဖြစ်တဲ့လူတွေဖြစ်ကုန်တာပဲအကုန်လုံးအားလုံးကတော့ဟိုဒုက္ခတန်းစီအကုန်လုံးဒုက္ခဘောင်းကုန်ရောက်ကုန်တာပဲအရင်ကကျူးကျော်နေထိုင်သူတွေကိုဖယ်ရှားရှင်းလင်းတဲ့အခါမြို့သစ်တည်ထောင်ပေးတာနေစရာအစားထိုးပေးတာတွေပြုလုပ်ခဲ့ပေမယ့်အာဏာသိမ်းစစ်ကောင်စီကနေစရာအစားထိုးပေးတာမျိုးမရှိဘဲကျူးကျော်နေထိုင်သူတွေကိုအတင်းကျပ်ဖိအားပေးရွှေပြောင်းခိုင်းခဲ့တာပါကျောင်းဆန်းစုကြည်ဦးဆောင်တဲ့ရဲသားအစိုးရလက်ထက်မှာကျူးကျော်ပြဿနာကိုဖြေရှင်းနိုင်ဖို့အတွက်စည်ရင်းကောက်ယူပြီးကျူးကျော်စမကတ်ထုတ်ပေးခဲ့သလိုတမိုးနဲ့အင်ယာစီမံကိန်းတွေကိုဖော်ဆောင်မှုလှုပ်ဆောင်ခဲ့ပေမဲ့စီမံကိန်းဆောင်ရွက်နေစဉ်မှာပဲအာဏာသိမ်းခံလိုက်ရပါတယ်။အာဏာသိမ်းစစ်တပ်ဟာကျူးကျော်နေထိုင်သူတွေကိုအတင်းအဓမ္မချက်ချင်းနေရာဖယ်ရှားခိုင်းခဲ့တာကြောင့်ကျူးကျော်နေထိုင်ပြီးကြောင်တက်နေတဲ့ကလေးတွေလည်းဒုက္ခရောက်နေရတယ်လို့လိုင်းတရားမြို့နယ်ကအိမ်ရမဲဖြစ်သွားရတဲ့ចောင်းသားမိဘတူကပြောပါတယ်။ခုခုမှာဘာလို့ဖြတ်ခိုင်းမှာကိုင်းလဲ။ចောင်းသားတွေចောင်းပြီးတဲ့အချိန်လေးဟုတ်လား။ចောင်းပြီးအောင်လည်းမဆောင်ဘူးလေ။ចောင်းသားကြီးចောင်းတက်နေတဲ့တိုင်းကြီးနဲ့ဖြတ်ဖြတ်ဆိုပြီးတော့အကုန်လုံးចောင်းသားတွေခွေးပြေးဝယ်ပြေးပြေးចောင်းတွေဟိုနဲ့ပြက်ကုန်။ចောင်းအချို့ကចောင်းထွက်လက်မှတ်တောင်မယူနိုင်ဘူး။အမှန်တိုင်းပြောရရင်ကျောင်းသားလက်မှတ်မယူနိုင်လို့အခုဒီနှစ်မှသွားလဲယူလဲယူတော့ကျောင်းသားတယောက်ကို1000လို့5000လို့တောင်းတော့ဟောမိဘတွေလည်းမယူနိုင်မြောင်းမယူနိုင်တော့အရင်ကလေးတယောက်တော့အခုဖုန်းကြောင်းမှာအပ်ထားတယ်ဒါအိမ်မှာဆယ်ဆယ်နှစ်သားကလေးတယောက်ရှိတယ်အဲ့ကလေးကိုဖုန်းကြောင်းမှာအပ်ထားတယ်စာသင်ကျောင်းမဟုတ်ဘူးဟိုဖုန်းကြီးကစာသင်ကျောင်းဖွင့်ထားတာပေါ့သမီးကဒီနေ့မှာပရဟိတကျောင်းပေါ့ဖွင့်ထားတော့အဲ့စာသင်ကျောင်းလေးမှာသွားထားတယ်ဖုန်းကြောင်းမှာပြီးခဲ့တဲ့ရတအစိုးရလက်ထက်ကကောက်ယူထားတဲ့အစည်းအဝေးအရရန်ကုန်မြို့မှာကျူးကျော်နေထိုင်သူ၄သိန်းကျော်ရှိနေပြီးဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းဦးဆောင်တဲ့ရန်ကုန်တိုင်းအစိုးရကအစည်းအဝေးကောက်ယူထားတဲ့ကျူးကျော်တွေတဲကလူရေ1,500ကျော်ကိုအင်ယာဝယ်ယူခွင့်အတိအမှတ်ပြုလက်မှတ်စမတ်ကတ်တွေထုတ်ပေးခဲ့ပါတယ်။ရတအစိုးရလက်ထက်မှာအင်ယာဝယ်ယူခွင့်စမတ်ကတ်ကိုရရှိထားပေမဲ့အနာသိစကောင်စီလက်ထက်မှာအဲ့ဒီကကအသုံးမဝင်တော့သလိုနေအိမ်ကနေဖယ်ရှားပေးလိုက်ရလို့နေစရာကြောတခိစာအတွက်ကျုံနေရတဲ့အခက်အခဲတွေကိုလိုင်းတရာမြို့နယ်ပန်းလိုက်ကောက်ကွယ်အနီးမှာကျူးကျော်နေထိုင်မှုတဲ့အမျိုးသမီးတူကပြောပါတယ်။ပထမတော့ကတော့တို့တွေကတ်တွေပေးတယ်ကျူးကျော်တွေလေကတ်တွေပေးတယ်ကျူးကျော်ကရတဲ့လူတွေကတော့ရှင်နေကောင်းမယ်ပေါ့နော်ဒီလိုမျိုးဒုက္ခမရောက်ဘူးတနေရာတော့ပေးမယ်ဆိုပြီးတော့ကတ်တွေပေးကြတယ်အန်တီတို့နောက်လည်းကြောင်းအဲ့ကတ်တွေကသုံးဝင်တော့အန်တီတို့ခွဲမောင်းတယ်လို့မောင်းခေါ်နေစရာမရှိဘူးဟုတ်တယ်လေနေစရာမရှိတော့အဆောင်ဟာနေရခါတိုင်း5000အဆောင်က7000ဖြစ်သွားတယ်8000ဖြစ်သွားတယ်9000ဟာလူနေလို့မရဘူးနော်ရေတင်နဲ့အနာလိန်စစ်ကောင်စီရဲ့တရင်ထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်မိုးချုပ်စောမင်းထွန်းကကျူးကျော်နေထိုင်သူတွေရဲ့နေရာကတရားဥပဒေစိုးမိုးမှုကိုထိခိုက်တာတွေဖြစ်လာနိုင်တဲ့အတွက်တရားဥပဒေစိုးမိုးရေးကိုအလေးထားပြီးကျူးကျော်နေရာတွေကိုရှင်းလင်းနေရတာဖြစ်တယ်လို့တရင်စာရှင်းလင်းပွဲတစ်ခုမှာပြောဆိုခဲ့ပါတယ်။ကျူးကျော်နေရာတွေကိုရှင်းလင်းရတာကလည်းနိုင်ငံရေးအစိုးရမဟုတ်တဲ့အတွက်ရှင်းလင်းရတာဖြစ်ပြီးမင်းနဲ့တက်လာတဲ့အစိုးရတိုင်းကကျူးကျော်ပြဿနာနဲ့ပတ်သက်ရင်လက်ရှောင်ခဲ့ကြတာဖြစ်လို့ဒီကိစ္စနဲ့ပတ်သက်ပြီးအနာလိန်စစ်ကောင်စီကိုအပြစ်ပြောလို့မရဘူးလို့သူကပြောကြားခဲ့ပါသေးတယ်။
ရှင်ကတိုင်းဒေသကြီးလိုင်းသာယာမြို့နယ်အတွင်းကကျူးကျော်နေထိုင်သူတွေကိုဖယ်ရှားခဲ့တယ်လို့တောင်တကုံမြောက်တကုံအရှိတကုံတကုံစိတ်ကန်းတန်လင်းနဲ့ရွှေပြည်သားအင်းစိန်စားတဲ့မြို့နယ်တွေအတွင်းကကျူးကျော်နေအိမ်တွေကိုလည်းစစ်ကောင်စီကဖယ်ရှားဖို့လှုံ့ဆော်နေပါတယ်စစ်တပ်အာဏာသိမ်းပြီးနောက်အလုပ်တွေရန်နာထားရလို့စာဝင့်နေရေးခက်ခဲနေတယ်လို့ဒီကာလမှာအချိန်တိုအတွင်းအာဏာနဲ့ဖိအားပေးပြီးပြောင်းခိုင်းတာကအဆင်မပြေဘူးလို့လိုင်းသာယာမြို့နယ်ကအိမ်ယာမဲဖြစ်သွားရတဲ့အမျိုးသမီးတူကပြောပါတယ်ရုံးစားကြီးထားပြီးတော့ဖြတ်မယ်ဖြတ်မယ်ဆိုတော့စပါးကရှိတဲ့လူရောမရှိတဲ့လူရောအကုန်လုံးဖြတ်ခိုင်းတော့ဒီရဲ့ဆက်ဟိုနေ့နဲ့နေရာနဲ့ပတ်သက်ပြီးတော့ဘာမှတော့ပြောလို့ချက်မရှိတော့ဘူးပေါ့အခုကအခုလောလောဆယ်ကတော့လက်ရှိနေတာကလေးတွေလည်းအလုတ်အကိုင်းတွေလည်းအဆင်မပြေဘူးဆိုတော့ဖြစ်ပြီးကတလားလို့နေဟိုတလားမဟုတ်ပေါ့ဘူးဆို5-6လရှိလာမှတော့လူတွေတော်တော်လေးလည်းဒုက္ခရောက်တယ်ကြက်လက်ကြက်သေးတယ်အခုရတဲ့လာစားလေးနဲ့ဝယ်ချမ်းစားတာလေးနေရလဲဘယ်လုံးမှမကြည့်ရဘူးပေါ့ဟလာနှောက်ထပ်တည်းတည်းမဆိုးဘူးမဆိုးတဲ့လူတွေအဆင်ပြေပါသေးပဲဒီလိုရှိကိုဆက်ပြီးအဆင်ပြေသွားပါသေးပဲအတူတူဆူတောင်းနေပါတော့